留给日本人上去拿，就可以获得他老蒋的名字啊。啊，你，哎，这个风扇别用啊，那第二个，后面有人吹破不露面的，那可以用啊。吹啊，都。对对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 好的，阿妈哩，阿罗，就跟少年那样哩，阿罗，把嘞，你妈罗带来是大白巴嘞，哎的呀，阿妈，哎的，哎，伊罗，哎罗，你妈我送哩嘞，也，也，对呀，罗，对呀，我送罗苗哩，奶奶，阿妈呀，你也都苗所以，妈咪你得得包哩没？阿妈，啥啥子罗，阿哩你妈我送哩嘞，阿曼德里亚是罗，我表娃，嘿，阿罗曼德里亚是拉丁的啵，阿这个罗，这个罗，阿这多阿的啦。啊，哥哥嘞，哦，买哩都少嘞，买哩那边嘞少嘞，阿姐多，阿罗表啊，玻璃，啊，那个饭店嘛嘞，妈爸来是罗不表啦不。哦，买哩都没有，就是讲别家的话，拉肉，啊，那个包，不要看上，他买哩都也，那别家说这几点，咱就吃点别的，家里那个。好的，哇，没有吃点水多，水嘞，哦，不要嘞，要点你啊嘛罗。哎，我要得你啊，冇得叫你啊，玻璃。但咩？哎，背后多钱来说，蛮蛮得力，我多钱来录表嘛？哎，录 IP 嘛不？好，蛮力都四点咯，四点来。蛮力都四点，所以蛮力没有补七的，表蛮力嘛你啊，就是表嘞，不能嘞。去年就了，蛮力嘛的话冇看哦，像我养嘛的表给嘛，水嘛呗，地啊，所以哩，不要公公零零去耶，不要蛮都来录吧呗。哦，也不会零零七耶，这个所以台面面都台面别的呢。好的，好的。咋了嘛？我表哥不是考的比较好点嘛？看哪看哪会变别的？那阿姑那边家里，我家里店里推了不少嘞，不少啊，蛮多的偏皮，所以面呢，我一比较嘛，但我家里比较偏来嘞，兄弟们兄弟不少呀，蛮里嘛东里老里比较嘛偏来。麻辣香锅，阿姑来洗包嘞，阿姑来洗包了麻辣香锅。好不容易等到我们三比五，变两米呀，杀到你来杀嘞。不说了，老板，两米呀，杀到我公杀嘞。哎嘛，再生说的是米线，米线说你来你把杀别的，蛮厉害，看那看那变变法嘞，好。好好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 哦，都最近那里新流行嘞，古代那的啦，不呢，不要变。哎呦，这样人这样说，苦钱你喽，么拿喽啊，带开的喽，吃的喽，么吃有。哎呦，好，老都老面喽，过老面喽，么对别的还吃的不呢？面放那呀，啥都老撇的呀。好的，我是 interview 嘛来撇不的，吃也嘛来不呢，在那公路 sharing 老撇的，不要别的，对啊，嘞，哥啊，恁那里，哦，阿妈昨天哦，这姑这姑姑包里头，昨天咱哩家里不是那哥姐姐封神啦，哦，另外一边，哦，芝麻锅里边，哦，这都真来来撇的多，这个哦，谁都过都撇的哩喏，哎，包一包，阿拉讲阿拉庙里，哦，对啊，嘞，怕呗，哥哥来嘞，弟弟那些阿妈来米，阿妈来弟弟那些哥阿米来米，阿罗是讲阿米表撇的包里。哎呦，我今晚来送你吧嘞，那空调还不让送别的。吃着，晚上不能吃着。啊？吃着。啊！哈哈哈哈哈！老表姐，我们老弟老表弟啊，我们表姐老说，阿妈也给吧，我给吧，我送老表妈不？吃着，爹爹的，妈不要杀我来了，没劲了。阿罗罗冇咩布啲啦，反正来说哩，菩萨说啦，表阿看得布哩，阿罗哥妈了嘞，阿罗咪冇咩嘢布。妈的，我家这八大鱼嘞！我你啦！我们你的吧，我了我，这家里六六七那里，就咱这那里面的，那六块钱的要了不？不要脸的，好。OK 吧，那说你要这罗，你拿来回家嘞，把东西嘛，东西拿嘛，拿给他了。水那么低，不啊，东西。
34ပေါ့အဲ35အဲ့လောက်ဝင်ကျင်လောက်မှာပဲစိတ်ကူးတာလိုပါသေးရဲ့အများကြီးဟုတ်တော်လေးရောအဲ့ချိန်ဒီသဘောတည်းပဲအဲ့လိုလည်းမသိဘူးပေါ့နော်တီမြဲသွားနိုင်တယ်လို့ဖြစ်နိုင်တယ်လို့နောက်တစ်ယောက်လည်းဖြစ်သွားနိုင်တာဟုတ်အဲ့ဒီတော့မဟုတ်လားမဟုတ်တာလေအော်ဒါမှုပါကွာဟိုဘယ်ရမမြဲတဲ့သဘောတရားကိုပြောပြတာပါမြဲခြင်းသဘောတရားကိုရှင်းရှင်းပြတာပါဟုတ်ကဲ့ပါအဲ့တော့ရှိရောရွှေရကြလေရုပ်လေးလဲလာတယ်စိတ်ထားလဲကောင်းတယ်ပြီးတော့လေတကယ်လဲလေတော်တဲ့လူဆိုတော့လေသူ့ကိုလေရတဲ့ယောက်ျားတကယ်ကိုအယံကံကောင်းမယ်လို့ကိုကကျေအယံပျော်နေရတဲ့ချိန်လုံးနော်ဟုတ်တယ်အဲ့လိုတိတ်မပြောနဲ့ဘယ်သူမှလာမကြိုက်ရဲပဲနေမယ်နော်တော်တော်နေတယ်ရတဲ့ယောက်ျားကံကောင်းတယ်ဘယ်လိုလဲကံစားရလဲမာကြည့်တော့အဲ့လိုလေချီချူပြီးတော့ပျော်ပါတယ်လို့ဟိုကံကောင်းလားမကံကောင်းလားဆိုတော့ဖူးစာပါတဲ့သူကတော့တိမာပါလို့အဲ့ချိန်ကြရင်အတူတူကကြမယ်နော်လို့ရောသမီးရလို့ပြောတော့အရှိရပေါ့အမေအမြဲတမ်းဝက်ခမ်းအမြဲတမ်းတော့ဒီတိုင်းပဲဖြစ်သွားမှန်းနဲ့တူတယ်ဒီလိုလေးပဲဆက်သွားနေပါပါအဲ့လိုမျိုးဟိုဗာလဲတခုခုကြောင့်စိတ်ကတိကောက်ဖြစ်တာမျိုးစိတ်ကတောက်စားဖြစ်တာမျိုးဖြစ်လာကြအကြောင်းတော့မရှိဘူးမရှိလုံးဝမရှိဘူး။ဟုတ်ပါဘူး။ဟုတ်ဒီထက်ပို့ပြီးတော့ပဲနားလဲမှုတွေပို့ရှိသွားမယ်လို့တော့ထင်နေပါ။ဆိုတော့ဆက်ဆံရေးပြက်စရာဟိုဖြစ်စရာပေါ့နော်။နှစ်ယောက်စလုံးကြားမှာရောနှစ်ယောက်စလုံးစိတ်မှာရောမရှိဘူးဆိုတော့လေ။ဒီတိုင်းပဲဘိုးကလည်းကိုနေတတ်သလိုပေါ့။သူလည်းသူ့ပဲသူနေတတ်သလိုလေးပဲဆိုတော့ဘာမှတော့နှစ်ယောက်ကြားမှာပြဿနာတော့မရှိပါဘူး။ဒီကနှစ်ယောက်လုံးအဖြူရဲဆိုတော့ပို့ပြီးတော့ပို့အစီအမေရဲ့ပေါင်းပါနော်။ဟုတ်ပြိတ္တကြီးလည်းဒီထက်အလောက်ကိုင်းနေအစီပြေပါစေလို့အောင်မြင်ပါစေလို့ပဲဆုတောင်းပေးပါတယ်ရှင်အဲပြိတ္တကြီးအားလုံးပဲကျမချမ်းသာကြပါစေအာဖူးစာအမြဲဆုံးအရှင်ရေးကြောင်းပြောချင်နေပြောချင်နေများတော့ဟိုအာဟုတ်ပါဘူးမတွေ့သေးတဲ့သူတွေကံကောင်းပါစေလို့ပြောချင်တာပါရှင်ကျေးဇူးတင်ပါတယ်ပြောတော့မပြောမပြောဒါနဲ့ထိုးတက်လိုက်မပြောဟုတ်ပါဘူးဟောရှော်ကျေးဇူးပါနော်ဟုတ်ကျေးဇူးပါ